အဲ့တော့ကျွန်မဒီလာရှိုးမှာမူရစေဝါသုံးစွဲသူတွေနဲ့ HIV AIDS ရောဂါဆက်ဆက်မှုအဲ့ဒီ survey လေးတစ်ခုလုပ်ရင်လည်းကျွန်မဒီမူရစေဝါသုံးစွဲသူတွေရောမူရစေဝါသုံးစွဲမှုကိုစိတ်ဝင်စားတာနဲ့အဲ့ကနေစပြီးတော့ဒီကုသမှုနဲ့ဒီအနေရှော့ချရဲ့လုပ်ငန်းတွေမှာပါဝင်ခဲ့ပါတယ်ဒီနောက်ပိုင်းမှာတော့ Balance Institute အဖွဲ့နဲ့ကျွန်မဒီအလုပ်တွေအများကြီးလုပ်ခဲ့အဲ့မှာတော့မူရစေဝါကုသမှုအဖွဲ့တွေရောအနေရှော့ချရေးဝန်ဆောင်မှုပေးနေတဲ့အဖွဲ့တွေရောတင်တန်းလေးပေးခဲ့တယ်။နောက်မူရစေဝါသုံးစွဲသူတွေကွန်ရက်ကိုလည်းကျွန်မအနေနဲ့ဒီ technical support ပေးခဲ့ပါတယ်။မူရစေစသုံးတော့73နှစ်တာလောက်တည်းမူရစေဝါစသုံးတာပေါ့။ဒါစသုံးတဲ့မူရစေဝါတော့ heroin ဟုတ်တယ်ဦးအဲ့တော့မfezidine တွေပေါ့ fezidine 6ပြောက်စီပေါ့6ပြောက်စီ cod liquid ပေါ့အဲ့ cod liquid တွေကိုတောက်တယ်ဒါပေမဲ့အဲ့တုန်းကတော့ဥပဒေမထွက်သေးဘူး fezidine ကိုမွေးစေပါလို့ဥပဒေမတတ်မှတ်သေးဘူးစတောက်တော့ကနောက်ပိုင်းကျဥပဒေတတ်မှတ်လိုက်တဲ့အခါမှာ fezidine မွေးစေပါပြတတ်မှတ်လိုက်တဲ့အတွက်မထူးတော့ငါတို့လည်းဒီဥစ္စာမွေးစေပါပြတတ်မှတ်လိုက်တာပဲဆိုပြီးဒီမွေးစေပါကိုတုံးပြလာတာပေါ့နော်အဲ့မှာဘိန်းမဲကို opiate ဘိန်းမဲကိုစတုံးပြလာတယ် opiate ကနေနောက်ပိုင်းကျမှအဆင့်တက်ပြီးတော့ heroin ကိုတုံးပြလာတာပေါ့နော်heroin ကတော့87လောက်မှာစပြီးတော့တုံးပြတယ်ကျွန်မနိုင်ငံမူရစေဝါမူဝါဒတွေကတော့ဒီမူရစေဝါသုံးစွဲသူတွေနောက်ရောင်းဝယ်ဖောက်ကားသူတွေကိုအပြစ်ဒဏ်ပေးတဲ့မူဝါဒတွေဥပဒေတွေဘက်ကိုတော့ဇောင်းပေးတယ်အဲ့တော့ဒီနောက်တစ်ခုကကျတော့ဒီမူရစေဝါသုံးစွဲသူတွေဘက်ကနေကြည့်မယ်ဆိုလို့ရှိရင်လည်းတော်တော်လေးပြင်းထန်တဲ့မူဝါဒဥပဒေတွေဖြစ်တယ်အဲ့တော့ဒီမူရစေဝါသုံးစွဲမှုကြောင့်လူတူတယောက်ကအဖမ်းခံရမယ်ဆိုလို့ရှိရင်ထောင်ဒဏ်3နှစ်ကနေ5နှစ်ထိကြာနိုင်တယ်အဲ့တော့ဒီဘလောက်ပဲတင်းငယ်တဲ့မူရစေဝါပမာဏနဲ့ဖြစ်ပါစေပေါ့နော်မူရစေဝါသုံးစွဲမှုကြောင့်တော့၎င်းလက်ဝဲတွေးရှိမှုကြောင့်တော့၎င်းအဲ့တော့သူတို့အပြစ်ဒဏ်ကြားမှတ်တဲ့ထောင်နဲ့တတ်မှတ်တဲ့ကာလကအရန်ကိုကြာရှည်လွန်ပါတယ်သူတို့လုပ်တဲ့ဒီအမှုထက်စားလို့ရှင်1987လောက်မှာ start the heroin using ပေါ့နော်အဲ့လောက်မှာစတယ် heroin ကဒါပေမဲ့1990မှာ1990မှာကျတော့1990မှာကျတော့ဟို HIV positive ဖြစ်တာကိုသိခဲ့ရတာပေါ့နော်ပထမဆုံးဆိုတော့အဲ့ဒါကကျတော့ဟိုနေ့ကမူရစေမှာစေဝါကုသမှုခံယူနေသွေးဖောက်စစ်ပြီးတော့အဲ့ဒီကနေပြီးတော့အဖြေထွက်ပြီးတော့သိတာပေါ့1990မှာအဲ့ဒီကနေပြီးတော့ဟိုရက်ကွက်ထဲမှာလည်းအဲ့မှာလည်းဖြစ်ကျွန်တော်အမေကလည်းကား accident နဲ့အဲ့ဒီ90မှာပဲအဲ့ဒီ positive ဖြစ်နေတဲ့အချိန်မှာပဲအဲ့ကား accident ဖြစ်ပြီးတော့ဆုံးသွားတာပေါ့ဆုံးသွားတဲ့အဲ့အတူကရက်လက်နေမှာပဲအဲ့ positive ဖြစ်နေတဲ့စာကြီးကအိမ်အောင်ရောက်လာပြီးတရက်ကလုံးတည်သွားတယ် positive ဖြစ်နေဆိုတော့တရက်ကလုံးတည်သွားတာအဲ့မှာအိမ်ကလည်းအဲ့မှာဟိုဖြစ်တော့အဲ့ရက်ကွက်ကနေပြောင်းပြီးတော့တခြားရက်ကွက်ပြောင်းသွားတာပေါ့တခြားရက်ကွက်ပြောင်းသွားတော့ဘယ်ကိုပြောင်းသွားလဲဆိုတော့ပထမဦးဆုံးအမှုစဖြစ်တာပေါ့1994 8လပိုင်းမှာအမှုစဖြစ်တယ်အဲ့မှာ13နှစ်ကြာတာပေါ့13နှစ်ကြာတယ်တစ်ခါပြန်လွတ်လာတယ်6လလောက်ပဲကြာတယ်နောက်တစ်ခါထပ်3နှစ်ထပ်ကြာဒါပေမဲ့ဖြစ်တာကတော့မှုဖြစ်တာပထမမှုတော့လည်းအဲ့တိုင်းပဲဖြစ်တာပစ္စည်းကများတယ်ရှင်းနဲ့မှ3နှစ်ပဲကြာသွားတာပေါ့နော်အဲ့လိုပေါ့နောက်ဒုတိယအမှုကကြတော့အမှုတွဲပါတယ်တငယ်ချင်းအိမ်မှာဟိုသွားဖန်တဲ့အိမ်မှာတက်ဖန်ရဲနဲ့မှအဲ့ဖန်အိမ်မှာဖမ်းထားတာမသိဘဲနဲ့ကိုကသွားတက်သွားတာအဲ့မှာဖမ်းမိရတာပြန်တယ်ဒုတိယတစ်ခါကအဲ့ဒါနဲ့နောက်တတိယတစ်ခါလည်းအဲ့လိုပဲတတိယတစ်ခါကကြတော့အဲ့ဒီရဲဘက်ကရောက်ပြီးမှရဲဘက်ကနေပြီးတော့ထွက်ပြေးလာပြီးမှရဲဘက်ပြေးနေပြန်ရောက်သွားတာတတိယတစ်ခါပေါ့3ခေါက်ပေါ့အားလုံးကဘယ်မှာပြီးသွားလဲဆိုတော့2000မှာအားလုံးပြီးသွားတယ်2000ခုနှစ်မှာအဲ့အကောင်လုံးမှပြီးသွားတယ်ဘာမှမရှိတော့ဘူးပေါ့2000ခုနှစ်မှာလွတ်လာတဲ့အချိန်မှာကျမတို့နိုင်ငံရဲ့ဒီမူဝါဒရာဆိုလို့ရှိရင်ဒီကုသမှုပေါ့နော်နောက်တစ်ခါကျလိုအပ်တဲ့ဒီအနေရှော့ချဝန်ဆောင်မှုတွေကိုပတ်မိုးရထက်စားလို့ရှိရင်သူကဒီဖိနှိပ်ချုပ်ချယ်မှုနောက်တစ်ခါကျတော့ဒီအပြစ်ဒဏ်ပေးမှုကိုဇောင်းပေးနေရပေါ့နော်အဲ့တော့
မူရစေဝါသုံးဆွဲသူတွေဘက်ကကြည့်မယ်ဆိုလို့ရှိရင်ဒီမူဝါဒဥပဒေတွေကသူတို့ရဲ့ဒီမူရစေဝါသုံးဆွဲသူတွေရဲ့ကျမ်းမာရေးရှုထောင့်ကြည့်မယ်ဆိုလို့ရှိရင်တော့ဒီမူဝါဒဥပဒေတွေကထိရောက်မှုမရှိနေပါဘူးအဲ့တော့ဒီမူဝါဒဥပဒေတွေကအခုချိန်ဆိုလို့ရှိရင်တော့ပြောင်းလဲဖို့ချိန်တန်ပါပြီကျွန်တော်ခုလက်ရှိနေနေတော့ဒီဘင်းဆိုင်တောင်တူများအစီယုံကိုဥဆောင်နေပါတယ်အထူးဖြင့်ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့တောင်တူလေသမားတွေရဲ့အစီယုံကိုကျွန်တော်ကိုယ်တနေတာနဲ့ညှိနှိုင်းရေးမုန်းနဲ့ဆောင်ရွက်ပါတယ်ဒီလုပ်ငန်းကိုပါကြောင့်လုပ်လာရလဲဆိုတော့တောင်တူလေသမားတွေဟာစင်ရဲမြေစင်ရဲနေပြီးတော့သူတို့ခမများစိုက်ပြူလုပ်ချင်တာမဟုတ်ပေမဲ့မိသားစုရဲ့ဝန်စာဖလုံးရဲ့အတွက်လှုပ်ဆောင်ဖို့လူတဲ့အတွက်ကြောင့်လုံနေကြခြင်းဖြစ်တာလေအဲ့ဒါကိုကျွန်တော်တို့ဘိန်းဥပဒေထွက်လာပြီးနောက်မှာသူတို့ကိုလုံးဝမစိုက်ပြူရဆိုပြီးတော့အမိန့်ချလိုက်တဲ့ခါကျတော့သူတို့အလူလူနေနဲ့ပြစ်မှုကျူးလွန်တဲ့လူတွေလို့သူတို့နေထားရောက်သွားတယ်အဲ့ဒါကိုကျွန်တော်လွတ်မြောက်ပေါ့သူတို့လည်းလွတ်မြောက်ချင်တာပေါ့အဲ့တော့သူတို့ကိုဘာလုပ်ရမလဲဆိုတော့အခြားနီလန်းနေပေါ့နော် alternative development ခေါ်တဲ့အခြားစိုက်ပျိုးရေးနီလန်းတင်နဲ့သူတို့ဝင်ငွေရှိလာအောင်ကျွန်တော်မြတ်တာဖွံ့ဖြိုးဖောင်ဒေးရှင်းကလာရှိုးရုံခွဲဝန်ထမ်းတယောက်ပါမူရစေဝါနဲ့ပတ်သက်ပြီးတော့မှတော့အခုကျွန်တော်တို့ရှမ်းမြောက်မှာစိုးကျိုးတွေအများကြီးရှိနေတာပေါ့နော်လူငယ်လူရွယ်တွေမူရစေဝါနဲ့ကြာဆုံးနေတာအများကြီးတွေ့ရလို့ကျွန်တော်အနေနဲ့စိတ်မကောင်းပါဘူးအခုဘာပေါ့နော်မူရစေဝါကိုကျွန်တော်တို့သိနေတော့မြန်မာနိုင်ငံရေးတပ်ဖွဲ့ကတော့မူရစေဝါမူရအဖွဲ့နဲ့ဆိုပြီးတော့မှတာစီရေးတော့လုံနေတာပေါ့နော်ဒါပေမဲ့ထိရောက်နေတယ်လို့မမြင်ရဘူးပေါ့နော်သူတို့ရဲ့အကြောင်းပြချက်တွေကလည်းပြောကြတယ်သူတို့စီမှာရဲဝန်ထမ်းအင်အားမလောက်ပါဘူးဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့မှာမှရောင်းဝယ်ဖောက်ကားမှုတွေတချို့တွေဖြစ်ရင်လည်းငွေချင်းနဲ့လိုက်ပြီးတော့မှပြန်ပြီးတော့မှလွတ်သွားတဲ့အမှုတွေလည်းရှိနေတယ်မြင်နေရတယ်ပေါ့နော်ကျွန်တော်အနေနဲ့ထင်တာကတော့အစိုးရကတော့သူကကောင်းစေချင်လို့ဒီဘိန်းဥပဒေကိုစပြီးတော့ပြဋ္ဌာန်းထားခြင်းဖြစ်ပါတယ်တကယ်တော့ဒီဘိန်းဥပဒေပြဋ္ဌာန်းခြင်းအပြင်ဘိန်းကပျောက်သွားသလားဆိုတော့မပျောက်ဘူးပူတော့များလာတယ်ဘာကြောင့်လဲဆိုတာကတော့ကျွန်တော်တေချာမသိပေမဲ့ဒီဝန်ထမ်းတွေရဲ့လှုပ်ဆောင်ချက်တွေကြောင့်အထူးဖြင့်ကျွန်တော်တို့မှာပြည်သူစစ်တီရှိတဲ့အခါကျတော့ပြည်သူစစ်တီရှိတဲ့နေရာမှာသူတို့ကဘိန်းစိုက်ခိုင်းတယ်ဘိန်းစိုက်တာကိုခွင့်ပြုတယ်အဲ့ဒါနဲ့သူတို့ကဝင်ငွေရှာနေတာကိုအဲ့ဒါကြောင့်ကျွန်တော်တို့မှာအောင်မြင်မှုမရှိဘူး2002လောက်မှာအတင်းအဓမ္မဒီဘိန်းတိုက်ဖြတ်ရေးစီမံကိန်းကိုချမှတ်လိုက်ပါတယ်အဲ့ဒီချမှတ်လိုက်တဲ့အခါမှာအလုံးတိတိုက်ပဲတရုတ်ကအကူအညီလည်းရှိတယ် UN ကလည်းအကူအညီတွေပေးတယ်အဲ့လိုလှုပ်ဆောင်တာ2004-5လောက်ထိတော့အောင်မြင်တယ်ဒါပေမဲ့2009လောက်မှာကျတော့ပြန်ပြီးတော့စိုက်ပြိုးလာတယ်အဲ့ဒါကိုကြည့်ချင်းအဖြစ်ကျွန်တော်တို့ကအတင်းအကျပ်သူတို့ကိုဘင်းစိုက်ပြိုးချင်းကနေတာမြစ်တာတွေဟာအောင်မြင်မှုမရှိဘူးဆိုတာတွေ့ရတယ်ကျွန်တော်တို့ရှမ်းမြောက်မှာပေါ့နော်ဘိန်းစိုက်တောင်သူတွေကလွန်ခဲ့တော့နှစ်ပေါင်းရာနဲ့ချီပြီးတော့စိုက်ပြိုးလာတယ်ပေါ့နော်အဲ့ဒါကြောင့်သူတို့စီမှာတချို့ဒေသတွေမှာရွေးချယ်စရာမရှိဘူးတဲ့အကြောင်းဒါကိုစိုက်ပြိုးရတယ်ပေါ့နော်ပြီးတော့မှအစိုးရဘက်ကလည်းလုံလောက်တဲ့ပံ့ပိုးမှုတွေမပေးနိုင်တဲ့ဟာတွေကြောင့်လည်းဖြစ်ခဲ့တာပေါ့နော်အဲ့ဒါကြောင့်သူတို့ကိုဒီစိုက်တာကိုသူတို့အပြစ်ပြောလို့တော့မရဘူးလို့မြင်မိပါတယ်လို့ဒီတခါလေတိုက်ဖြတ်ရေးလုပ်ငန်းကိုလုပ်ချင်းဟာသူတို့ရဲ့စာဝတ်နေရေးကိုဖျက်ဆီးလိုက်တယ်လို့ဖြစ်ပါတယ်အထူးဖြင့်ချမ်းပြည်မြောက်ပိုင်းမှာဆိုရင်ဘိန်းမှတပါအခြားစိုက်ပြုလည်းမရတဲ့ဒေသတွေရှိပါတယ်အဲ့တော့သူတို့မှာဝင်ငွေမရှိတော့သူတို့မှာရန်ကုန်အကြက်တွေဖြစ်ပါတယ်နောက်ဆုံးတော့ crime တခုကိုပြစ်မှုတခုကိုကျူးလွန်တဲ့အနေထားတောင်ဖြစ်လာနေတယ်ဓမြတိုက်မှုဒီပါဒီလူရက်မှုဒီတော့ဆိုတော့ကျွန်တော်မြင်ကတော့ဒီလိုတိုက်ဖြတ်ရေးနဲ့အတူတစ်ချိန်ဒီမှာပဲအခြားသူတို့ရဲ့ဝင်ငွေရှိတဲ့ income တွေကိုကျွန်တော်ဖန်တီးပေးမှတလင်းဒီလုပ်ငန်းဟာအောင်မြင်မယ်လို့ကျွန်တော် ਨੇ ယုံကြည်ပါတယ်
သူတို့မှဒီအပြစ်ပေးတယ်ဆိုတာတခုနဲ့တော့ကျွန်တော်မလုံလောက်ဘူးအပြစ်ပေးတယ်ဆိုတာကအင်မတန်ယူသားတဲ့ယူစင်းတဲ့လူတွေကိုပြစ်မှုကျူးလွန်သူနဲ့တတ်မှတ်ပေးတယ်လို့ဖြစ်သွားပါတယ်လို့ဒါကြောင့်မလို့အခြားနိလန်ဒီကိုပြောင်းလဲစဉ်းစားပေးတင်ပါတယ်လို့ဒီမူဝါဒတွေကိုပြောင်းလဲဖို့ဆိုလို့ရှိရင်တော့နံပါတ်1ကတော့ဒီပြောင်းလဲရမယ့်ဒီရှူထောင့်နေရာအများကြီးရှိပါတယ်တခုကတော့ဒီဝန်ဆောင်မှုတွေပေါ့နော်အဲ့တော့ဒီဝန်ဆောင်မှုတွေအပိုင်းမှာကျတော့ကျမနိုင်ငံမှာအခုကတော့ဒီထိရောက်တဲ့ကုသမှုတွေဒီမက်သဒုံးအစားထိုးဆေးဝါးကုသမှုအပြင်ပေါ့နော်နောက်တစ်ခုကကျတော့ဒီမူရစ်ဆေးဝါးသုံးစွဲသူတွေကြားမှာ HIV AIDS ဒီပြဿနာရောကြဖို့အတွက်ပေါ့နော်အဲ့ဒီရှော့ချရေးဝန်ဆောင်မှုတွေလည်းအများကြီးရှိနေပါတယ်ဒါပေမဲ့တကယ်တမ်းထိရောက်တဲ့ဝန်ဆောင်မှုတွေရရှိဖို့ဆိုလို့ရှိရင်ကြတော့ဒီဥပဒေမူဝါဒတွေကိုအများကြီးပြောင်းလဲရအောင်ပါပေါ့နော်